မင်္ဂလာညချမ်းလေးပါခင်ဗျာဒီကနေ့ညတင်ဆက်ပေးမယ့်ဆက်လံလေးကတော့စာရေးသူရှင်မင်းကံပလူရေးသားထားတဲ့ဘဝမဲ့စိတ်နဲ့မိုက်တွင်းနှက်ကြသူများဆိုတဲ့ဇလံကောင်းတစ်ပုဒ်ကိုပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာနားဆင်ခံစားပေးကြပါဦးခင်ဗျာကြော်လိုက်နင်းနမဘဲသွားတော့အမေသမီးတောင်ဝိုင်းကသူ့တငယ်ချင်းစီသွားတဲ့အမေဒီကလေးမလေးကလည်းအိမ်ကိုမကပ်ပါလားဟဲ့။ဩအမေကလည်းသူတို့အရွယ်ကအပေါင်းအဖော်တွေနဲ့သွားတက်လာတတ်တဲ့အရွယ်ပဲအမေရဲ့နေပါစေသူ့ဘာသာ။အေးနင်းကလည်းတားမဲ့စီးမဲ့မရှိဘူး။အလိုတွေအကျန်းကူမှလိုက်တာပဲ။မိမပြိုလေးမလို့ဒီအမေကစိတ်ပူလို့ဟဲ့ကြော်လိုင်ရဲ့။ဒေါငွေမြသည်သားဖြစ်သူကြော်လိုင်နဲ့သမီးဖြစ်သူငွေလာဆိုတဲ့သားသမီးနှစ်ယောက်ရှိပါတယ်။ဒေါငွေမြယောက်ျားမှာလွန်ခဲ့တဲ့၃နှစ်ခန့်ကယောဂဝေဒနာတစ်ခုဖြစ်ပြီးကွယ်လွန်လို့သွားရှာပါတယ်။အမေသမီးကိုလည်းသားချစ်တာပေါ့အမေရဲ့။ကျုပ်ရဲ့ညီမလေးကိုတော့အမားအကျဉ်အတင်းအဆောင်မခံနိုင်ဘူးလေ။စိတ်ချတာမှအမေကချုပ်သူ့ကိုစောင့်ရှောက်ပါမယ်။အေးပါငါသားရဲ့အမေသားကြီးကိုရှုံပါတယ်။သားဖြစ်သူရဲ့စကားကြောင့်ပဲဒေါငွေမြမှာဝမ်းသာလို့သွားရပါတယ်။တဖတ်မှာလေငွေလာညို့ငါချစ်တယ်ဟာဟုတ်တော့ကိုထုံးမောင်ကလည်းတို့ကိုကျောက်ကမချစ်ပါဘူးဆိုတာအခါတရံမကပြောပြီးပြီလေတော့ငွေလာရာနင်းရလေငါတော့ဒီတရားလုံးမှာလေနင်းကိုချစ်တဲ့သူရှိပါအောင်မလားငွေလာရဲ့ငါ့ကိုစဉ်းစားပြပါနော်ထုံးမောင်ဆိုတာကတော့ငွေလာလို့နေတဲ့တန်ဖိုးကြောင့်မှလူချမ်းသာသားပဲဖြစ်ပါတယ်ထုံးမောင်ဒီလူချမ်းသာရဲ့သားပြီးပြီအဝဲအစာတောက်တောက်ပြောင်ပြောင်ရွှေတဲလေးဖြင့်သပင်ကိုကော့ညွအောင်ဖီးတင်ထားတတ်တော်လဲတန်ဖိုးရွာမှာသူ့ကိုသဘောကျတဲ့မိမပြိုဆိုလို့တယောက်တလီမှမရှိပါဘူးအเจ้าမှာတော့ထွန်းမောင်ရဲ့မဲကျုပ်လာတဲ့အသားအရင်နဲ့ရှေ့ကိုတိုးပြီးတော့ထွက်နေတဲ့သွားအစုံနဲ့အဲ့ဒီအချက်များရှိတဲ့ရုပ်ဆိုးအကြည့်တန်လာတဲ့ထွန်းမောင်ကိုမိတီကားမှမချစ်ခင်မနှစ်သက်ကြသည်မှမဆန်းကျယ်လှပါဘူးထို့သောသောလူချမ်းသာသာထွန်းမောင်သည်ငွေလှကိုတော့အလွန်ကုန်မှချစ်ပါတယ်ငွေလာကုန်မှမကြရင်မြေတုကုန်မှမချူပါဘူးလို့ချွေးချော်ထားခြင်းပဲဖြစ်ပါတယ်ခတ်လိုက်တာထုံးမောင်ရဲ့ငါနဲ့ကိုမချစ်ပါဘူးဆိုမခတ်ပါနဲ့ငွေလာရာငါကသာနေယူကြည့်လိုက်စမ်းပါအာနေလိုချင်တဲ့အရာတွေမှန်သမျှလေငါဖြည့်ဆည်းပေးပါမယ်ဟာဟိုတော့ကျုပ်မှာကျုပ်ရဲ့အကူတယောက်လုံးရှိနေတာပဲကျုပ်လိုချင်တာမှန်သမျှကျုပ်အကူကဝယ်ပေးနိုင်ပါတယ်တော့တူမလားဟာနေရလဲတူတူမတူတူဟာဘာပဲငါ့ကိုဆက်ပြီးတော့မနှောက်ရှက်နဲ့တော့ထုံမောင်မဟုတ်ရင်လေတကြီးအိမ်ကထိတ်တုံးကနင့်အတွက်ဖြစ်သွားလိမ့်မယ်ရက်ဆက်ပါပြီငွေလှရငွေလှစကားကြောင့်ထုံမောင်တယောက်မှဇမဲသားငိုချင်းချနေပါတော့တယ်ခတ်တာကတော့သူ့ရဲ့အော်ကလီဆန်လာတဲ့ပုံစံကြီးကြောင့်ပဲမိသူကမှမတနာပဲရွှန်ရှားလို့သွားကြရတယ်ထို့သောအော်ကလီဆန်ပွဲထုံမောင်နဲ့အမြဲတစေတပူပူတက်ကက်နေကြတဲ့သူတွေမှာတော့သူ့ရဲ့တောက်ပေါ်တောက်ဖက်ခိုင်ပေါ်ခိုင်ပတ်တွေဖြစ်ကြတဲ့စိန်အောင်နဲ့စိန်ဝင်းတို့ညီအကိုပဲဖြစ်ပါတယ်။စိန်အောင်နဲ့စိန်ဝင်းမှာမိဘတွေတော့မရှိကြတော့ပါဘူး။အလုံးမရှိအကင်မရှိတောက်စားရန်ကားတဲ့စိန်အောင်စိန်ဝင်းတို့ညီအကိုမှထွန်းမောင်ကိုတော့ဆရာဆရာနဲ့ပါဆက်မှမချပါဘူး။အခုလေငွေလာရဲ့ညင်းဆန်ခြင်းကိုခံလိုက်ရတာကြောင့်ထွန်းမောင်နဲ့သူ့ရဲ့အပေါင်းအဖော်ဖြစ်တဲ့စိန်အောင်စိန်ဝင်းတို့ညီအကိုမှထထောကိုရှောင်နေကြပါပြီ။ဆရာဆရာငွေလာမှာငွေလာပဲလားဗျာကျောတို့ရွာမှာအချောအလောက်တွေဒီလောက်ပေါ်တာကိုစိန်အောင်ကပြောတဲ့အခါမှာထုံးမောင်ကထရည်အိုးကိုမော့ချအပေးမှာတော့ဟာကောင်စိန်အောင်ရအချောအလောက်တွေဘလောက်ပဲပေါ်ပေါ်ငါနှလုံးသားကောင်ငွေလာမှာငွေလာဖြစ်နေတာကွာဟုတ်ပါအကိုစိန်အောင်ရဆရာကငွေလာကိုအသေးအလဲချစ်နေတာအကိုလည်းအသိပဲဥစ္စာအေးလေမင်းအကိုကိုပြောစမ်းပါဦးစိန်ဝင်ရထုံးမောင်စကားကိုစိန်ဝဲမှာဝင်ပြီးတော့ထောက်ခံတဲ့အခါမှာစိန်အောင်မှလည်းခေါင်းတပြင်းပြင်းကောက်လိုက်ပါတော့တယ်အဲ့ဒါဖြစ်လေဆရာရဲ့ဆရာအဖေကိုအပူကပ်ပြီးတော့တောင်းခိုင်းလိုက်ပေါ့စိန်အောင်ကထမှန်ပြီးပြောတဲ့အခါမှာစိန်ဝဲမှာထရီကိုမော့နေရမှာလ
拉古嘎巴比罗他也欧古变比罗恰来巴脸。脑洞嘛加你比一边下嘎都阿平那里下嘎路基里口比罗多比罗当比比比哎嘛胡阿公叫来啊都那妈妈就见阿公嘛背上来母手比罗他真差比罗真有这样个面里为啥么下辈变拉个亚的比罗诶好了我们得来把那阿瓜阿哥嘎巴罗地门哦哎呦我当晚我爸天我想问你他们家你的阿哥哦哎地路了好吧先熬呀我来了记得当为他哥拜妈拜妈了呗地路表演的头毛的他是我哥没比到到边吧的特别别度那五个的头毛看啥你阿弟哥没记得的路边他边哥的恰恰巴罗的下夜为他哥下半年里就都过你妈不下夜阿哥被多比到哭不养了表先熬夜是个托妈妈拉嘎别来吧的你吧瓜为了阿姐哥阿弟路径阿们家请吧呜都记不住被阿哥路径阿瓜哎呀所以你的大西洋为了阿姐家妈妈好不便哎下见了等你多起的哎阿们家来瓜表什么谁问呀托妈妈谁问也是个哥谁问啥路大把路的你都不下来都没有路径都连烂的脱手的路为了阿哥你的都阿哥叫来我而且先别没他说人为了你都阿哥没事都不说人是阿妈是阿骗了你没哈哈刚来的阿讲话谁问表达慢的是阿谁阿爸阿呀爸呀他看不到的托忙的他却对为路打把的逼的阿卡妈呗新闻表达过我的保价吧的大比没过交代过把路先别来说了我们得有骗你的也过别让我们笑耶特别的建议交代把路路比较看来没来而且要找到不理呢就都你要过牺牲背叛没从某路下的背动摇的都多也一件阿西瑞过阿刚阿爹婆婆阿爹谁对个带抓路内家的从某阿爹我拉过半山亚美苏的阿对片背阿飘起飘路泥巴头的这条片背通往路也阿见阿西阿康阿车破没下过小西路拉给路的通年年的白马交来的药阿路比路列头马刷过边部边里的阿青马背交来交来嗯先问阿拉的家内话不路撇他的没你妈为了你瞧你妈心里路过啊那你妈心里路别那么来过啊别那么来就来那种你妈别读心里的苏大家高瑞嘎徒步那边谁对不多要怕的哎大哥哪里来去新闻口的安娜过就来那边比较来了给的新闻的路线的朝鲜的阿哥叫来个靠路拉开跑道的，沈文，俺你妈不骂的，你妈别读现在的塑料胶，一地狗妈没生产奶奶，叫来个，沈文妈手里也拿了把锅甩过来边，怕出来卡，退路他跑道的，而且前米地尼阿妈，公昂你们没地的，汤毛呢沈昂路出来查皮了，而且俺那个没地来的叫来也，黄白天个，诈骗沈文妈。土塞来巴罗的叫来个那件罗那叫奥黑来巴的都过新奥马米伯过东来别来比罗都也先把过车道片连皮路他变巴的没路好的阿罗被叫来没那么过阿白母没有阿别先阿妈呗阿张马路阿古路见来呀了阿张马马的瓜我阿妹呢？你妈个，我起码骗妈没路吧？没么事来骗的呀？我果然少少被卖瓜，少怕的，没谁打架。装忙的，叫么陪高老爸的，啊，西边里的都也面拿的嘛。啊，现在有时啊，几点不里呢？小些不了，叫些高老的，把路的把子一旦骗的跑了的，装忙啊，新闻他妈打过修不了，叫那爷那龙的这个打过的皮皮钱的。土塞恰来巴罗的
Chow Lang Garo Najin Lolo, O Hilo Nipare, Tomondi, Twiri Twenty, Chow Lang Ye, Shimbaku, Chiyene, Chow Mapwe, Abjongi, Pyongido, Tago, the song, Two Chalai Parode. Tomong Ye, Taja Jambe, Chow Lang Yama, the Chata, Ola Nabido, Yellow Abudane, the song Lu, Taparode. Sia, do let it be. Chow do Tane, a cook with Hardy, a way asari, then Yama, no Tagia. Being a ထထောသွားပြီးတော့အချိန်ပြုံးကြမယ်။စိန်အောင်ရဲ့အတန်အတိုင်းပဲထွန်မောင်တို့ကကြော်လိုင်းရဲ့အလောင်းကြီးကိုထားခဲ့ပြီးတော့ထွက်ခွာသွားကြတော့တယ်။ထွန်မောင်တို့ထထောမှာတောက်စားနေကြတဲ့အချိန်မှာငွေလာနဲ့မိခင်တောင်းဝေးများတို့သည်တားပြစ်သူကြော်လိုင်းလေတော်မှာပြန်လာတာကြောင့်လေတော်ကိုလိုက်လာချလိုက်တယ်။လေတော်မှာကြော်လိုင်းရဲ့နွားနာကောင်ကိုသာတွေ့ရပြီးကြော်လိုင်းကိုရှာလို့မတွေ့သဖြင့်စိတ်အပူကြီးပူလာရှာပါတယ
ေဆုံးနေတဲ့ကျော်လန်ရဲ့အလောင်းကိုတွေ့ရတဲ့အခါမှာဒေါ်ငွေများနဲ့ငွေလာမှာရှင်ဘတ်စီတီးပြီးတော့ငိုကြွေးကြရှာပါတယ်။နောက်တနေ့နနက်မှာတော့တန်ဖိုးရွာတကြီးတီလေအသက်ခံရတဲ့ကျော်လန်ရဲ့တဲ့ရုပ်ကတ်ကိုအကြောင်းကြားတဲ့အခါမှာရုပ်ကတ်မှာရှိတဲ့ပလဲအရာရှိတွေတန်ဖိုးရွာကိုရောက်ရှိလို့တားကြတော့တယ်။အလောင်းကိုကြည့်ရှုပြီးတဲ့နောက်မှာတော့အလောင်းတွဲရှိတဲ့ရွာသားတွေကိုတယောက်ချင်းအလဲကြဆစ်ဆေးမင်းမြန်ပါတော့တယ်။သို့ပါတော့လေကျော်လန်ရဲ့အလောင်းသာမြေကျသွားခဲ့ပြီးတော့တတ်တဲ့တရက်ခန့်ကိုဖမ်းလို့မမိကြပါ။ကြော်လိုင်းမရှိတဲ့အခါမှာထွန်းမောင်ကငွေလကိုပို့ပြီးတော့ချဲကပ်ပါတော့တယ်။ငွေလဘယ်လဲဟ။ချုပ်အမိနဲ့ထင်းသွားခုံမလို့။ဟာ။ဒါယောက်ျားတွေလုပ်တဲ့အလုပ်ပါဟ။ငါသွားပြီးတော့ခုတ်ပေးပါမယ်။အိုးမလို့မလို့ချုပ်တို့ဘာသာသွားနိုင်တယ်။ငွေလမှာတော့ပြပြတယ်လေ။ငင်းဆန်ပြီးတော့ထွက်ခွာသွားတော့တယ်။ထွန်းမောင်တယောက်မှလေးဘူးတစ်ချက်ပုတ်ထုတ်ပြီးတော့ကြံရစ်ခဲ့ပါတော့တယ်။ငွေလာကိုချင်းကပ်လို့မကြတဲ့အခါမှာတော့အရင်ငွေများရေကျောက်ဝင်လာမယ်နော်။အော်မောင်ထုံးမောင်ဒါတွေခွဲဝင်ခဲ့ဟုတ်ကဲ့အကြီးထုံးမောင်ကလက်ထဲမှာအထုပ်တစ်ခုကိုခိုင်ဆွဲပြီးတော့ဒေါငွေမြထိုင်ရာစီကိုရောက်ရှိလို့လာခဲ့ပါတော့တယ်။အကြီးနေကောင်းတယ်နော်။အေးကောင်းပါတယ်ကွယ်ဒါနဲ့မောင်ထုံးမောင်ကဘာကိစ္စရှိလို့ရှောက်လာတာလဲပြောပါဟို။ဟုတ်ချုပ်မြို့ကိုတတ်တုံးပါလေ။ဒီထမင်းအစင်လေးတွေလှတာတွေ့လို့အကြီးနဲ့ငွေလာဖို့ဝဲလာခဲ့တာ။အဲ့ဒါလေးလာပြီးတော့ပေးတာပါ။အော်အားနာစရာကွယ်မောင်ထုံးမောင်ရဲ့။ရပါတယ်အကြီးရဲ့။အားမနာပါနဲ့။ကို့တူကို့သားလိုပဲချုပ်ကိုသဘောထားလို့ရပါတယ်။ဒေါငွေမြတယောက်ပါ။ထုံးမောင်ရဲ့အကြံအစီကိုသိတော့လေ။လူမုံမခံလို့တာကြောင့်တီးခံလို့တာနေရပါတော့တယ်။ထုံးမောင်မှလည်းအိမ်အဝင်အထွက်ပိုးစိတ်လာခဲ့ပြီးတော့နောက်ဆုံးမှတော့ငွေလာကိုလက်ထပ်လို့ကြောင့်ပြောလာတဲ့အခါမှာသမီးငွေလာရဲ့ဆုံးဖြတ်ချက်ကအကြီးရဲ့ဆုံးဖြတ်ချက်ပါပဲမောင်ထုံးမောင်။အကြီးမှဒီသမီးလေးပဲရှိတော့တာ။ဒါကြောင့်မလို့လေ။သူသဘောကျတဲ့လူကိုပဲအကြီးကသဘောတူမယ်ကွ။ဒီလိုပြောတဲ့အခါမှာထုံးမောင်တယောက်မှခဲလေသမ ्या သဲရီကြဖြစ်ရချပါတယ်ညီမကိုလိုချင်လို့အကိုကိုတသမီးကိုလိုချင်လို့အမေကိုကပ်ပြန်တော့လေငါဘဝကလည်းကွာငွေလာကိုချဖို့အတော့ကုန်မှခတ်တာပါလားထောင်းမောင်တယောက်ကထတ်တော်မှာအပေါင်းအသင်းများနဲ့မူးယူးလို့နေခဲ့ပါပြီဆရာကကျုပ်တို့ပြောသလိုနှုတ်မရရင်ကျမ်းပါဆိုတာလေကျမ်းမှာမကျမ်းပဲအခုတော့ငွေလာကဟိုဘကျွာကအောင်မြင်နောက်ကိုပါတော့မယ်ဆရာကြီးဟင်ငွေလာကအောင်မြင်နောက်ကိုပါမယ်ဟုတ်လားဟုတ်တယ်ဆရာငွေလာကလည်းအောင်မြင်ကိုသဘောကျနေတဲ့ပုံပဲသမီးကြီးသားတွေဖြစ်နေကြပြီထင်တယ်ဘာကွာအောင်မြင်အောင်မြင်ဟာဆရာရတီတာသေးဝီကိုဓာတာကအရာခုတ်ယူသလိုဆရာကလည်းငွေလာကိုအရာယူတင်တယ်လို့ကျုပ်တို့ထင်တယ်နော်ဟုတ်တယ်ဆရာကျုပ်တို့ကလည်းဆရာခန်းစားရမှာမကြည့်ရဘူးစိန်အောင်နဲ့စိန်ဝင်းတို့ပြောလီတဲ့အခါမှပဲထုံးမောင်မှအန်ကိုချိန်လိုက်ပါတော့တယ်အေးဒါသားကခိုးပြီးတော့ရှုပ်ပေမဲ့ယာမလက်ကိုပြန်ပြီးတော့ပါသွားတယ်လေငါကတော့ငွေလာကိုဘယ်နည်းနဲ့မှလက်လို့မခံနိုင်ဘူးကွာငွေလာကိုငါအရှာရှုံမယ်ဒီလိုပြောတဲ့အခါမှစိန်အောင်တို့လည်း
高的年年偷看加巴罗的。从那个当为面的样嘛，他怕样嘛是的水牛的当过，啊来多样的的一层皮巴的。为了，为了，嘿，三文，把皮打来嘿。因为那个罗的几年，也比罗困难的三文长辈，为了嘛没得看马罗。哈，你也没，你也没哩，小皮嘛不的路哈，啊？阿妹不理的好啦，一把手哈，来啦，阿妹来看。桂兰妈嘞，新闻也闹嘛，阿皮来录爸爸到的。嘿，桂兰，爸皮咋嘞？桂兰的要皮拉的个面奶看嘛，小杜阿秋个美丽的看嘛，桂兰妈偷偷变皮到表叔爸的。哦，好嘞，秋妹小皮嘛不理路的也多，哎。因为面不提路，哈，大家去罗里来来讲呗。小杜面嘛嘞，桂兰呢都来了，查到嘞。艾迪干嘛？新闻的样嘛？阿母阿小杜边沿路大家跑嘞。小阿边个新闻把那么把片，来把那的新闻个桂兰嘛偷偷没面跑嘞。嘿，新闻，我阿妹个不提的半夜嘞，你看嘞哈，你面拉什么哈？艾里。面面嘛，拉贝巴龙里拉嘞，哈，拉巴比哈，你弄个嘞。阿龙啊，完比罗表罗嘛，新闻嘛，都罗古阿妹来拉个嘞，小阿边的尼阿古小罗嘛呗。呼，尼阿边回来耶？嗯，阿妹个爸妈嘞？嘿，阿新闻面嘞，没事吧啦？哎，阿苏个对啦，艾里尼阿嘛呗，冇好大嘿。阿妹个对的都个，小孩个可多样嘞。阿都呢，两妈送阿妈婆，阿哥家阿妹个，妹个小怕嘞。阿嘞么提不哩哈？阿因为面个对路，阿呢是个拉皮罗，阿张家皮拉呗。阿拉说呢，小孩个谁家因为个拉皮罗下几家没回来，你也没个，谁个不可多家的啦么提不喏？我拉个新闻也是个个，阿龙么家骗你的，阿亲妈，小杜的药也阿将被结果。拉看来巴罗的，小天马系的谢谢安的物业，恩西哥来两笔的下回加巴多嘞，同为面股不对价吧？沈文，沈文，哈，沈文陪我敲大笔嘞，嘿，你讲多呢来么拉不赔？沈文的要加入阿龙爷立马出皮路打开巴比，就着沈文我们等阿五头，你讲也崩山里，那苦没变你的路呗？哎，你表达偏来呢？为啥耶？就道理，你介绍过的几个表皮了，他拍出嘛，就我们是不是？露露皮了没看到没？哎，艾迪一张讲呢？为啥耶？为啥耶？一张对没？单婆家的几个小了查了的，单婆家的几一撇一撇对过，表皮皮的看不到。大叔，这几的拍出露露来没？艾迪嘛，你阿妹的开始的所言，他卡的可拉看来蛮贵啦。好给吧的姐，为啦路阿伯嘛，他今路来的都偏阿拉的，上山路你查到的，阿道理查的阿看嘛，他今路来的都也拿来的，千万点个问阿的阿看嘛咯，来阿他嘛来把阿的当为面个，对来查的阿看嘛，为啦路问他多查把的。阿妹，阿妹怕么撇不喏？为啥嘛？每一个里的山上面，每根细牙骨阿边抓到的，都为面嘛嘞？哪里阿爸妈生了怕的？阿妹个泥巴地多，嘛是个表里啦。这个浦江拉口嘛呗，阿江上个地阿拉呗，都没耶。浦江新闻个八路伢阿嘞，阿真为面？这个我汤毛也特别多，几阿拉哩？为啥个阿下就不见得天巴多？到底阿婆，走路哩来抓路？你讲真拢没要到啦啊！好嘛不诶，这个我都没讲么在着嘞，亏见亏见真阿婆，你都嘞阿几个接触点嘛嘞诶，你都到来么多嘞，阿几都没不话讲，好亏讲了太过小阿种嘛诶。段伟面嘛咯，小杜嘞阿龙个接触点的卡表叔给发的，给大姐，多不留老皮来么嘞，汤包没把嘞先讲。汤包过线，也就没被人摸破了啊！但是一张地的单位密码，没得干嘛？但起码嘞，作业也给上嘛，
ထိတ်ဆုံးကနေပါဝင်ကြတဲ့ထွန်းမောင်ရဲ့လူချမ်းသာမိဘမျက်နှာများကိုပြန်ပြီးတော့မြင်ဆောင်လို့လာပါတော့တယ်ဒေါ်ငွေမြရဲ့အခုကိစ္စကစိတ်ဝင်တယောက်တည်းအကျံလဲဖြစ်နေတာပဲလေဒါမှလို့ကြုတ်စိတ်ဝင်ကိုဖမ်းပြီးမှပတ်လောက်အောင်အပြစ်ပေးပါမယ်တကြီးရဲ့စကားကြောင့်အားလုံးမှနှာခေါင်းရှုံ့ကြပါတော့တယ်ကျုပ်သမီးအတွက်ဒါဆိုရင်တော့ဘေးမကင်းသေးဘူးဒီတော့သမီးကိုသူ့ကြီးသားအောင်မြင်နဲ့ပေးစားမှဖြစ်ပါတော့မယ်ဒါမှပဲစိတ်ချအောင်ပါဟင်အမေတကယ်လားအမေရဲ့တကယ်ပေါ့သမီးရဲ့အမေတဖက်ရွာကိုသွားတယ်ဆိုတာသမီးဘာကြီးတို့နဲ့ဒီကိစ္စပဲသွားပြီးတော့ဆွေးနေတာလေမောင်အောင်မြင်ရဲ့အကြောင်းလည်းတီးတဲ့တလောက်သိလာပါပြီဒါမှလို့လူကျိုးလူအေးမောင်အောင်မြင်နဲ့အမေသမီးကိုအမေစိတ်ချပါပြီကွအော်အမေရဲ့ဒီလိုဖြစ်ပေတောင်ွေများတို့အိမ်ကိုပြန်လာချပါတော့တယ်တန်ဖိုးရွာထဲမှာလဲငွေလာမင်္ဂလာတဲ့မှာပြန်နှံလို့နေတယ်လို့ထုံးမောင်ရဲ့အကြောင်းတွေကလည်းပြန်နှံလို့နေပါတော့တယ်ရွာမှာရှိတဲ့လူတွေကလည်းထုံးမောင်ကိုယွန်းနေတဲ့အကြောင်းမှပို့ပြီးတော့အော်ဂလီဆန်းလာချတော့တယ်ထုံးမောင်ကလည်းအချမ်းမအောင်တဲ့အပြင်ငွေလာရဲ့မင်္ဂလာတဲ့ကြောင့်ပို့ပြီးတော့အမျက်ထွက်နေရှပြန်ပါတယ်ဘယ်လက်ရောင်ဖြစ်တဲ့စိတ်ဝင်းမှလည်းတကြီးအိမ်မှာအကြိုက်အနက်ခံပြီးတော့ထိတ်တုံးစာမိနေရှပါပြီစေဝင်းရဲ့သူ့အပေါ်ထားတဲ့တစ္ဆာကြောင့်သူ့ပါဝင်ကြောင်းထုတ်ပြီးတော့မပြောခဲ့ပါတော့လဲစေဝင်းမှာသူ့တပည့်ဖြစ်လို့အခုကိစ္စသည်သူ့ရဲ့လက်ချက်ဖြစ်ကြောင်းတစ်ရွာလုံးမှသိရှိထားကြပါတယ်ထုံးမောင်ရဲ့မိဘတွေမှလည်းဒီမှာငါသားမင်းကိုမနှစ်သက်တဲ့မိန်းမတယောက်အတွက်နဲ့ဘာမှမင်းလှုပ်ဆရာမလုပ်ပါဘူးကွာမင်းကိုငါကိုယ်တိုင်အေးမိနဲ့ပေးစားမယ်မင်းတုံနဲ့ပဲယူရမယ်ဟုတ်တယ်သားမမိုက်ချင်စမ်းပါနဲ့သားရဲ့အမေတို့မှရှိတဲ့စီးစိမ်ကုန်ချင်းကုန်ပါစေအေးမီနဲ့ပဲငါသားကိုလေခန်းခန်းနာနာကြီးမင်္ဂလာဆောင်ပေးပါမယ်ကွဟိုဒါဖြင့်အဲ့ဒီစီးစိမ်တွေနဲ့ငွေလာကိုတင်တောင်းပေးကြပါလားဗျာကျုပ်ကငွေလာမှမချရင်လေဘသူ့ကောင်မှမရှုံနိုင်ဘူးဗျာဟာမင်းကြိုက်တယ်ဆိုလို့ငါတို့တင်တောင်းပေးတာပဲမင်းဟာမကမင်းကိုအတွေ့အကြုံခံသလားအဲ့ဒီနေ့ကလေငါတို့လူကြီးတွေဘလောက်တောင်မျက်နှာပြရတယ်လဲကွာမင်းအထွတ်ငါတို့အောက်ချုပ်ခံပြီးပြောပေးခဲ့တာထုံးမောင်ရအခုတော့တော်ပြီကွာအေးမီနဲ့ပဲမင်းကိုပေးစားတော့မယ်မချူဘူးဗျာအေးမီမပြောနဲ့ဘယ်ကောင်မကူမှကျုပ်မချူနိုင်ဘူးကျုပ်ချစ်တာငွေလားဗျငွေထားကိုကျုပ်အချုံပဲကျုပ်ကိုတားရတဲ့လူကိုလေအသေးသက်ပြင်မယ်ဗျာဒါကျုပ်စကားပဲထုံးမောင်မှဒေါသတကြီးပြောပြီးအပြင်ကိုထွက်သွားပါတော့တယ်ဘဲနဲ့လောက်ကြပါတော့ကျုပ်တို့သားကတားမရစီမရဖြစ်နေပါလား သူထိုင်နေသူ့ကံပဲပေါ့ကွာငါတို့တွေလည်းဘာမှမတတ်နိုင်တော့ဘူးထုံးမောင်ရဲ့မိဘတွေကလည်းထုံးမောင်အတွက်ရှင်လေးကြာရှာတယ်ငွေလာလို့ပတ်မှာတော့အောင်မြင့်မိဘတွေနဲ့လူချင်းချင်းစုံပြီးမင်္ဂလာစကားပြောဆိုနေကြပါတော့တယ်ဒီလိုဖြစ်ပေတညမှာတော့ထုံးမောင်ခေါ်တဲ့အကျယ်ကြီးကြောင့်ပဲထုံးမောင်မှလန့်ပြီးတော့နှိုးလာခဲ့တယ်။သူ့ရဲ့အခန်းအတွင်းမှာလည်းမှောင်မဲနေတာမလို့ကတင်ဘေးမှာရှိတဲ့ခုံပေါ်မှာတင်ထားတဲ့မီးအိမ်ကိုထွန်းညီလိုက်ပါတယ်။အဲ့ဒီအချိန်ကတင်ချီရင်မှမတ်တက်ရဲ့အနေအထားဖြင့်သူ့ကိုစိုက်ပြီးတော့ကြည့်နေတဲ့လူတစ်ယောက်ကိုတွေ့လိုက်ချပါတော့တယ်။ထို့လို့ဒီသူ့ရဲ့နှလုံးတက်တဲ့မှာဓာတ်တစ်ချောင်းကစိုက်ခါဝင်နေခဲ့ပြီးတော့သွေးတွေကလည်းတဆတ်ဆတ်ကြာရှင်းလို့နှိမ့်ချတယ်။ထုံးမောင်ကတော့သူ့ကိုနာကြီးချက်အပြည့်ဖြင့်ဆိုင်ကြည့်နေတဲ့ထိုလူကိုအလန်တကြားဖြင့်ကြည့်လိုက်ပါတော့တယ်ဟင်မင်းကမင်းဘော်တဲ့ထုံမောင်အခုမှကြောက်နေပြီလားကွာကြော်လိုက်မင်းကသေပြီလေဟာငါသေပြီဟုတ်တယ်မင်းတက်လို့ငါသေပြီထုံမောင်ငါသေပြီအခုမင်းသေရမယ်အလှဲ့ပဲဒီလိုပြောရင်းနဲ့သူ့ရဲ့နှလုံးမှာထိုးဆိုင်ထားတဲ့ဓာတ်ကိုဆွဲနှုတ်ပြီးတဲ့နောက်မှာထုံးမောင်ရှိရာကိုခုံးဝင်ပြေးပြီးတော့ထုံးမောင်ရဲ့နှလုံးတက်တဲ့ကိုထိုးဆိုင်ချလိုက်ပါတော့တယ်။အဲ့ဒီအခါမှာထုံးမောင်မှာအော်ခစ်တန်အကျယ်ကြီးထွက်ပေါ်လို့လာခဲ့ပါတယ်။ဟာထုံးမောင်ဟာဟမ်မိခင်ရဲ့ခေါ်တန်ကိုကြားတဲ့အခါမှာပဲထုံးမောင်ဒီအိပ်ပျော်နေရမှာလန့်ပြီးတော့ဒိုးလာခဲ့ပါတယ်။အပြင်မှာဘာလို့အိတ်နေတာလဲငါသားရဲ့အေးကလည်းအေးတဲ့နဲ့သွားသွားအထဲဝင်တော့
ထောင်းမောင်မအိတ်မပြောလို့အိမ်ဝိုင်းအတွင်းအပင်အောက်မှာရှိတဲ့ကွက်ပြက်ခင်းထဲမှာလှည့်ပြီးတော့အိတ်နေရာမှာအိတ်ပြောသွားခြင်းဖြစ်ပါတယ်။အိတ်ပြောစင်မတ်တဲ့အိမ်မက်ကြောင့်ပဲထောင်းမောင်မကြောက်လန့်လို့နေမိတယ်။အဲ့ဒီအပြင်အိမ်မက်ထဲမှာကျော်တိုင်ကသူ့ကိုထိုးဆိုင်ချလိုက်တဲ့ဓားချက်ဒီနိုးလာတဲ့အချိန်မှာလဲသူ့ရဲ့ရှင်ဘက်မှာနာကျင်နေရတယ်လို့ခံစားမိပါတော့တယ်။ဟူကျော်တိုင်ကျော်တိုင်မိဘမင်းတရေမကလို့ဘာပဲဖြစ်နေဖြစ်နေငွေရကူငါကအရယုံပဲဆိုတာကတော့မင်းသိထားထိုတို့တကူကြပြောကြလိုက်ပါတော့တယ်ထိုတို့နောက်တနေ့မှာတော့ဆရာညညာကြရင်လေဆရာအိပ်ပြော်ရလားဘာဖြစ်လို့လဲစိတ်အောင်ဘာထူးကြလို့လဲကျုပ်ညညာအိပ်ရင်လေကျော်တိုင်တယောက်ရောက်ကြလာတယ်အဲ့ဗျဒီကောင်ကကျုပ်တို့ကိုလေအတော်လေးကိုမှနာကြည့်နေတဲ့ပုံပဲမင်းပြောသလိုဆိုရင်တော့ငါလည်းမင်းညားကတော့ဒီကောက်ကိုအိမ်မတ်မတ်တယ်ဟာဒါဆိုရင်ချုပ်တယောက်တည်းမဟုတ်ဘူးဆိုတော့ဒီကောက်ကမချွတ်တာသိချာတယ်ဆရာရဲ့အေးငါလည်းထင်မိတယ်ထင်မိတယ်မဟုတ်ပါနဲ့ဆရာချုပ်တို့ကိုဒီကောက်အန်ဒီယံမပေးနိုင်အောင်လေအကာအကွယ်လေးစောင့်ထားတော့ပို့ပြီးတော့ကောက်တာပေါ့ဟေးအကာအကွယ်ဟုတ်လားဆရာဟုတ်တယ်ဆရာဒီကောက်တရေဘွားနဲ့ကျုပ်တို့တွေဘေးတွေ့အောင်လုပ်နိုင်တယ်ဗျဒီတော့ကျုပ်တို့ကလည်းကျုပ်တို့ကိုဒီကောင်မကတ်နိုင်အောင်လို့အကာအကွယ်လေးတော့လှုပ်ထားမယ်လေအေးကွာအဲ့ဒါဆိုရင်လည်းအဖေကိုပြောပြီးတော့ဆရာတော်စီကအဆောင်လေးပါလေတောင်းထားအောင်ပါပဲအဲ့ဒါဆိုရင်လေကျုပ်တို့အတွက်လည်းတောင်းပေးပါလားဆရာရဲ့နော်အေးပါကွာငါတောင်းပေးမှာပေါ့ဒီလိုပြင့်ပဲထုံးမောင်တယောက်မှာဖားခင်ကြီးကိုအပူကပ်ပါတော့တယ်အဖေကျုံညညာအဲ့လိုမပြောဘူးဗျတခုခုကိုမြင်နေတယ်လို့ပဲဒီတော့ဆရာတော်ကြီးစီကနေလေလက်ဖွဲ့ကြိုးလေးပါလေတောင်းပေးစမ်းပါဟေးဟုတ်လားငါသားအေးအင်းဒါဖြင့်လေအဖေတောင်းပေးရမှာပေါ့အဖေတောင်းရင်လေလေကျုပ်တို့ဘက်နှစ်ယောက်အတွက်စာပါတောင်းပေးပါအဖေရာဒီကောင်တွေကကျုပ်အားကိုရတဲ့အကောင်တွေဆိုတော့သူတို့ကိုလည်းပေးထားခြင်းလေအေးပါငါသားရာအဖေတောင်းခဲ့ပေးမယ်စိတ်သာချဖားခင်ကြီးရဲ့စကားကြောင့်ပဲထောင်းမောင်မှကျေနပ်လို့သွားတော့တယ်။အဆောင်လက်ဖွဲ့ကြိုးရလျင်ကျော်တိုင်သူတို့ကိုမနှောက်ယှက်နိုင်တော့ပါ။အဲ့ဒီအခါမှာငွေလာကိုအပိုင်သိမ့်ဖို့စီစဉ်ရပါတော့မယ်။ထန်းတော်တဲမှာတော့ကျော်စိတ်အောင်မင်းနဲ့မင်းညီအတွက်အဆောင်ကြိုးလက်မှာပတ်ထားကြ။ဟာဆရာတကယ်ရှာလာတာပဲ။မချာချောလားကွာ။ငါအဖေကိုပြောလိုက်တာနဲ့ရှာတာပဲကို။ဟုတ်ပါဗျာ။ဆရာရဲ့မိဘတွေကလေဆရာကိုအတော့ကုန်မှချစ်ကြတာပဲ။သူတို့ကငါလိုတိုင်းမှရှစီတယ်ကွာ။ခတ်နေတာတခုကငါလိုချင်တဲ့ငွေလှကိုကြတော့သူတို့တွေရအောင်လို့တောင်းမပေးနိုင်ကြဘူး။ငွေလှဆိုမှဆရာရဲ့နောက်ပတ်ထဲမှာလေငွေလှတို့မင်္ဂလာဆောင်ကြတော့မှဆရာဘလို့စီစဉ်ထားလေ။စိန်အောင်ကပြောတဲ့အခါမှာထုံးအောင်ပါးစပ်ကိုခတ်တင်းတင်းစိတ်ထားပါတယ်။လစ်တာနဲ့ငွေလှကိုဝင်ပြီးတော့ဆွဲမယ်ကွာမင်းတို့တွေကလည်းငွေလှကိုစောင့်ပြီးတော့ကြည့်ထားကြဟုတ်ကဲ့ဆရာထုံးမောင်ကတော့ငွေလှကိုလက်လော့မခံနိုင်ပါငွေလှကိုရဖို့အတွက်တားဆီးသမျှကိုလည်းရှင်းလင်းပြဖို့ဆုံးဖြတ်ထားပါတော့တယ်ခွေဝဲသာအောင်မြင့်ငွေလှကိုဒဲမလို့လာပြီးတော့လိုရဲတယ်ကွာဒီကောင်ကဆရာကိုမကြောက်တာပဲဆရာရဲ့ကျုပ်တို့ဆရာငွေလှကိုအသေးအလေးချစ်တာတရွာလုံးအသိပဲကိုအေးကွာထုံးမောင်မှာတော့သူ့ရဲ့ချစ်ရသူငွေလာကိုဖျက်လုသွားတဲ့အောင်မြင့်ကိုအမုန်းကြီးမုန်းမိပါတယ်သူကိုယ်တိုင်ငွေလာကိုအရှာရှူပြီးရင်လေအောင်မြင့်ကိုအသေးတက်ဖြစ်ဖို့တွေးထားပါသေးတယ်အခုဆိုရင်သူ့ရဲ့အကြံမှန်သမျှကိုကိုင်ကြီးပေးနေတဲ့စိန်အောင်နဲ့စိန်ဝဲကြီးအကိုကိုလည်းပို့ပြီးတော့ပေးကမ်းထားရတယ်စိန်အောင်စိန်ဝဲမှာထုံးမောင်တေဆိုသေးရှင်ဆိုရှင်လူစားတွေဖြစ်လို့ထုံးမောင်စိတ်ချရပါတယ်ထုံးမောင်စိတ်မချရသည်ကငွေလာကိုပဲဖြစ်ပါတော့တယ်ဒီလိုဖြစ်မဲ့ထုံးမောင်တို့သုံးဦးသည်ရွာထဲမှာလည်းရွာမလူတွေတတိမပြုတ်မိစေဖို့နေထိုင်ချရပါတယ်စားလိုက်တောက်လိုက်ထထောထဲမှာအချိန်ကုန်းနေတဲ့ထုံးမောင်ကြောင့်ပဲငွေလာတို့စိတ်အေးလို့နေကြရတယ်ထုံးမောင်မှလည်းငွေလာအနေကိုမသွားတော့ပင်နဲ့ခဝေးဝေးမှသာအခြေအနေကိုစောင့်ပြီးတော့ကြည့်နေပါတော့တယ်မိမ
没咋着照顾嘛，亲人的吧啦，乖。好吧着，我来也没个啦，上了嘛，你俩比，就他来都把他都，看到过他来，来来年真会搞你的啊！既然让我来过来，就都大家来下来比天吧。哎，他搞那不乖，不好人嘞，俺把这不不呢，都要照顾不你呀的。好吧，多的他不。汤姆也没把这个嘞，汤姆对谁一路你家把路嘞？都说说这月亮嘛嘞，汤姆也见过，他都嘛没地家把我。我没生十八的那个呀？喂，我都说我该哩。我没生嘛，隔壁嘛太你个嘞，千万一边嘛靠的阿娘，我没生千万一边个回来开来把的，千万一边回来的个。小家大的要骗你吧罗的。拉鬼太毛钱个不都娘的鬼。好给。托都个国边嘛问他们华美生个修地多阿顿骗吧。就演那么个就让六口把的华也就阿顾拉的华是个阿顾阿尼里下钱了吧。嗯。毛就来个把阿顾你娘当年罗的鬼。就顾留了了我阿对那我下面撇多的那边就把个脸没得到的送门路我是个小老给了吧我拿来把的鬼毛眼撇起那股的表上吧后给就那边个手个把股表的路就来嘛就个单铺就杀地吧就嘛阿没那你妈里是吧的阿顾就来他个路就嘛都要顾先撇起路吧阿路鬼就个把手的拔地嘛吧，阿姑就来了个，就个代表就那么个路钱嘞，帮忙手来讲嘞，都不你要个特别钱了吧？阿路毛爷爷，白头的面撇撇开路头，我没什么叫来个，但哪个有那阿单片没得干嘛？叫来个面一对加钱来比着，我没什么都也撇撇面个，边来比着表表巴罗嘞，我没什么讲从地段嘞阿看嘛呗。阿姑说：“哎，都罗嘛，上回那时候，就都罗个拉萨铁路没下到步，都罗走那马里个，千里大路就加没停马里，就嘛多大撇大个腿皮哟，爸妈没等还没骗你的。”嗯，第六幺马里个毛人啊，把路撇死进来的，我是个就阿林十路拉皮哟，阿姑阿姨当然了个，走那马里的明个拉上一个泥拉皮，脱毛个嘞。路线都是这样，爸妈们偏向少年比较。他开到第二公里，列车比较，阿爸等不见你了，阿伯爷。叫人也是搞过，外面什么高年比较，来看嘛嘞？叫人阿来十来比较。第二，叫来都罗古大路没啥偏你罗，我古阿古你来比较当下了吧？老东爷呢嘞？叫你妈古通忙路，阿下可别家里没？叫你妈哩不阿古哩？提供了提供嘛，不难无边。我估计别办了。我没什么，你妈对。不办的下来，叫人给我接别了，那边查来吧的。嗯。毛爷把个巴西给我拉边，阿姑阿姨到哪收了嘞？我估计别阿妈不乖。接受的嘛嘞，我。我打估计没收人嘞，但婆家个同位面嘞，他没回来收人，他叫龙个对吧嘞，婆爷。就那爱在对路的表吧边。那比如阿姑就表达了一个就没你妈姑变比如表表比完了都说的没想要了当为龙姑无事把几比如修炼没地步了的表来就没个乐看法里面就来个不没生过都也说过多的看法阿先别这部表表下来的第六片被不没生的就来都也当不要过多要比如为了过通忙了嘛给这别部乐看来把了的伢伯的伢太呢？是吗？门庙里呢？一点呢？一撇一撇多少？脑袋呢？那那嘛，花没生的，毛多毛红多股，可是比多。啊，长松股表皮爬着的。哈，他说那长毛树的讲话，啊，多股嘛小毛大白白的。提纲股对路卡罗哩，他呢他撇比多白来钱呢。叫来呢？一撇一撇对股，底细多加点毛多呢毛红嘛，看边谁对边。表路拉着把着的，好的，
干么路来跑路的路，三步就要过大步，啊，一的几片的一块。哇，我跑进来进到标准马片，走路不搞到一点没。毛多个表里头完美生下来，毛钱路不搞来生点收银路，我搞到路大就比当地收银多钱的贵，确实也没话。走路来变比多拉开没边，过一毛来。为啥哩把哩变红婆？哎，我哩没把哩股表表皮，他卡哩变哪个没？毛多呢毛红变大哩多，多为嘛不阿没生一撮？我啥那手面特别怕哩。没问，阿没当为呢来一个哩个，修改变了，就提把哩阿没耶，特别是这个阿没变多少，修呢家里变好拉多，一把一。一头大米嘞，俺那边出门的家人哦，哥俺过来给有啥家伙？好给怕米耶，小豆哥谁家上马多？这玩意是干过，我们先把高年下来比，公伢哥玩意嘞，毛多肉阿拉哥上苗路里头嘞，毛多呢毛欧马，拿来片小辣的才马多，我们先做些单铺鸭皮先过，啥点比多脱垮拉开吃怕的，今年的照顾阿难地里的。毛多多也拿来片花梅生土，来把拉扎比贴巴罗的。谁啊？我表达过没呢？我为了集团股拉进股上去，都得要贴讲个人。阿龙立马靠边阿妹，多瑞龙奶奶个大白西的阿瓜，遇到阿梅那个谁吃钱呢？从毛爷阿表哥，谁阿瓜高人别怕的？谁吃完钱？就着我拉过上几年吧的，他那些啊，我拉过立马哭了他，就着个都背后靠大家嘛的，哈，我都我啊，没那是因为我拉过一下哭了的，我看小别嘛哪里的少年嘛的，没落到我拉过哭了的，路没面昂小阿老婆干的不比着拉给家去，哦，好比些好比，先阿妈从毛爷讲过，第四路打巴罗的，从毛路都要的。从毛爷因为阿对嘛，票价对肯比多阿到阿三面片，还便宜价钱撇跑的。阿见阿是面过来，阿讲阿台跑步地图，前四路你家里的，都多过今年都得家来新年把地的，说都多嘛，从毛爷米把对白撇跑到的。小姐，就多个在大理个年多被听你的啊，阿个交际也来了的，提供你个大哥哥过江西你的路呗。哎，我这边一点路费听的也广，提供都也一帮一点人呢，把你多多带带带美女来，没得吧？我，就这里，提供你们好大老多嘛，所以呢，我，我来提供路就是几把没挂，大妈打电打嘛不，好吧，比多，脱毛也没把你搞来，脱毛一对先买一单吧，脱毛我罗都也一件一些面的都怕呗。为了个半山道没路，对人嘞，匆忙的要嘛，啊，表姐表路没把到的。提到偏北黄梅深处，单铺要过小溪路拉给家的，单铺要嘛，同为苗爷因过每面送上皮肉，同为苗路因是过小拉家的啊，看马肉。哦，爱得瑞巴拉，拉家吧，拉家回家吧。同为苗家多远的因过小溪拉的，黄梅深处过因年过。太可怕了！的，同我们也一样，都没撇都回来。后面的都后面也没把对的，小西路你给查的，每个老乡那边撇大桥，边山下西大的过边山下坡，单边的家前边撇把的，我们先路过，你也听见别别的闹话，同我们也麻烦。这个爱的这个，别瞎干呀的，我如果当同学干吧，多麻烦。我那没过八面山路可怕的，好的家罗，当同学打的别家的，毛主呢毛翁宝贵。哦，好的，这片古地古八路拉给的，别一面西路来行。好的家八个，走路要么离啥走，阿古亚东都别怕的，八个都在这边伢呢，都看乡里都这个改善的，这也得是偶然各位啥，奶奶陪下别路过。哎，你路飘来路，阿卡金为修的路让没天差半呢喏。我家西的那乌地皮被新人背了，阿古来人给啥卡的？我古好的也个同为名也大，
ချောလိုင်းဆိုသူကအပူကတ်လို့ကျုပ်တို့ဒီရွာကိုရှောက်လာခဲ့ကြတာပဲအကြီးရဲ့ဟင်ချောလိုင်းကဟင်သားကမောင်တို့ရဲ့စကားအဆုံးမှာအားလုံးမှာအံ့အားသင့်ကုန်ကြတယ်ပေးဆုံးပြီးတဲ့ချောလိုင်းမှာအပူကတ်လို့လာသည်ဆိုတဲ့စကားကြောင့်ဒေါငွေများနဲ့ငွေလာတို့မှာဘွားမဲ့ဆုံတို့သုံးဦးသားကိုမယုံကြည်တယ်လို့ဖြစ်နေကြပါပြီဟုတ်လို့လားတော့ကျုပ်အကူကဆုံးသွားပြီတော့မဖြစ်နိုင်တာရှင်ငွေလာရောဒေါငွေများပါငင်းဆန်ကြပါတယ်အဲ့ဒီကမှဘွားမဲ့စိတ်မပဲကဲပါလေဒီကတူမကြီးရောဟိုတငယ်မရောဘွားအခုပြောပြမယ်အကြောင်းလေးကိုအဆုံးထိနားထောင်ခြင်းလေနားထောင်ပေးပါလို့ဘွားဘက်ကမြစ်တာရှက်ခံခြင်းပါတယ်ဟုတ်ပါတယ်မတ်ဝင်မြရဲ့ဒီကဘွားပြောတာလေးကိုအသေးအချာနားထောင်ကြည့်ရအောင်ဟုတ်ပါတော့အကြောင်းစုံသိအောင်လို့နားထောင်ကြအောင်ပါအမရဲ့အောင်မင်းရဲ့မိဘတွေကဝင်လျှောက်ပြီးတော့နားချတဲ့အခါမှာပဲလောင်ဝင်မြမှာဘွားမဲ့စိန်ပြောပြမိကိုလက်ခံကြောင်ကောင်းငင်ပြပါတယ်အဲ့ဒီအခါမှာတော့ဘွားမဲ့စိန်ကညနေမှောင်ရီပြိုးတဲ့အချိန်မှာပေါ့အဲ့ဒီအချိန်မှာလေတော့ကအလုပ်ကိုလက်စာတက်ပြီးရွာထဲကိုပြန်ဖို့ပြင်ဆင်နေတဲ့လူရဲတယောက်စီကိုညီမဖြစ်သူရင်းနေလို့ဆိုပြီးတော့လူတယောက်ကလာပြီးတော့ခေါ်တယ်။လူရဲကလည်းညီမအတွက်စိတ်ပူပြီးလာခေါ်တဲ့လူနောက်ကိုချက်ချင်းလိုက်ပါသွားတာပေါ့။ဖိုးချောက်တော့ညီမဖြစ်သူကိုမတွေ့ရပဲသူ့ကိုဖမ်းချုပ်ပြီးတော့ဓားနဲ့ထိုးတက်ပစ်ကြတယ်လေ။သူ့ကိုတတ်တဲ့လူတွေကလည်းအခုတည်းလွတ်နေတယ်လို့လူရဲလေးကလည်းတရေပေါ်ဝါနဲ့မကြုံမလို့ရှာဘူးကွ။အခုလည်းသူ့ရဲ့ညီမလေးဒုက္ခပေးခံရတော့မယ်ဆိုပြီးဘွားစီကိုလာပြီးတော့အခုအညီတောင်းလို့ဟောဒီအိမ်ကိုရှောက်လာခဲ့ရတာပဲကွ။ဟင်?ရှင်?အော်။နောက်ပြီးတော့သူ့အမေကမယုံရင်ဒီစကားလေးပြောပြပါဆိုပြီးမှားလိုက်သေးတယ်ကွ။အဲ့ဒါကဒေါငွေလုံးကိုဦးရှိကဘာကြည့်ပြီးတော့ရှူတယ်မသိဘူးတယ်လေ။အမလေး၊ကြောက်သားပါတော့။အဲ့ဒါကြောက်သားပေါ့။ဒေါငွေမြမပြောရင်နဲ့ငိုချပါတော့တယ်။ငွေလာမှလည်းမိခင်ဖြစ်သူကိုကြည့်ရင်နဲ့မြက်ရည်လေးတွှဲွှဲဖြစ်နေရှာပါတယ်အဲ့ဒီစကားကလေကျုပ်သားကြီးကကျုပ်ကိုအမြဲစားနောက်နေကြစကားတော့ဒေါငွေမြကိုကြည့်ပြီးအားလုံးမှာစိတ်မကောင်းဖြစ်ကြရှာတယ်အားလုံးစိတ်မကောင်းဖြစ်နေတဲ့အချိန်မှာအောင်မြင့်မှာထိုသူ့ပြောဆိုပါတယ်ဘွားမဲ့စိန်ဆိုတာကြုတ်ချဘူးပါတယ်အခုမှပဲတွေ့ဘူးတော့တယ်ဒီလိုပြောတဲ့အခါမှာဘွားမဲ့စိန်ကခေါင်းကိုညှိနှိုင်းပါတယ်အောင်မြင့်ကဆက်လက်ပြီးတော့ဒါနဲ့ဘွာကျော်လိုက်ကိုတတ်သွားတာဘသူတွေတုံးဗျနောက်ပြီးတော့ချုပ်ချစ်သူငွေလာကိုအရလိုချင်နေတာကရောဘသူတွေတုံးအမေမအားလုံးရဲ့အကြည့်တွေသည်ဘွားမဲ့စိန်ထံကိုကြားရောက်လို့လာခဲ့ပါတော့တယ်ပြောရမယ်ဆိုရင်တော့ကွယ်မောင်ကျော်လိုက်ပြောသွားတဲ့လူတွေကတော့ထုံးမောင်ဆိုတဲ့လူရဲ့စိန်အောင်စိန်ဝင်းဆိုတဲ့ညီအကိုရဲ့တဲ့ဟင်ထုံးမောင်တို့ဟာအမလေးကျုပ်ရဲ့အကူကိုကျုပ်ကြောင့်လေဘင်းတို့ကတတ်ပြစ်ကြတာတော့အားလုံးမှာကြော်လိုက်အတွက်စိတ်မကောင်းဖြစ်ကြသလိုထုံးမောင်တို့ကိုလည်းရွန်ရှာမုန်းတီးလို့သွားကြပါတော့တယ်ဒီကောင်အကူတော်ချေငိမ်သွားပြီးထင်းနေတာအခုတော့ဒင်းကလေခွေးဆက်ခင်းဖို့အသာငိမ်ပြီးတော့ပြနေရကိုအောင်မင်းကဒေါသတကြီးပြောတဲ့အခါမှာအောင်မင်းရဲ့ဖခင်မှလည်းဟုတ်ပါကွာဒင်းတို့တွေလောက်မှလောက်ရချတယ်ကျုပ်တို့တွေတကြီးအိမ်သွားပြီးတော့ဒီကောင်ကိုကျုပ်သားအတွက်ဖမ်းခိုင်းရမယ်ဒေါငွေမြရဲ့စကားကြောင့်ပဲဘွားမဲ့စိန်ကအီတို့ပြောဆိုပါတော့တယ်ညီအစ်တီလိုလုပ်လို့မချဘူးလေတူမကြီးရဲ့ထုံးမောင်ဆိုတာဒီရွာကလူချမ်းသာသားဆိုအေးတကြီးကိုသွားပြီးတော့ပြောရင်လဲလက်ဝယ်တက်တီကမရှိတော့အရာမထင်ဖြစ်လိမ့်မယ်ဒီတော့ဘွားပေးမယ့်အကြံကိုကြီးတို့ကလက်ခံမလာပဲမေးချင်ပါတယ်။ဘွားကဘလို့တွေအကြံပေးချင်လို့တော့ပြောပါဗျ။ကျုပ်တို့ကဘွားရဲ့အကြံကိုသိချင်ပါတယ်။အင်းဘွားပေးမယ့်အကြံကတော့ထောင်းမောင်တို့အုပ်စုငွေလာကိုအချက်ဖန့်ခေါ်သွားရင်ဒီကောင်တွေကိုဘားတို့ကလူစုနဲ့ဖန့်ပြီးတတ်သိယူရမှာပဲ။ဘွားအဲ့ဒါကငွေလာအတွက်ဘေးမကင်းလောက်ဘူးနော်။အောင်မြင့်မှာငွေလာအတွက်ဆိုရင်တကြီးနဲ့ဝင်ပြီးတော့ပြောပါတော့တယ်ထုံးမောင်တို့ရဲ့လောက်ရက်ကို
Shua ka lu di kwa kwa kung kwen bien do ma be. Mao jo lai atta khan da dhen do lecha so ra. Bwa do baka po ya ma po. Ta ma di kong li lo jie po la bi. Tu api lu chan ta le. A pie go ti lai me e kwe. Chou baka lakhan e do. Ngwe la ye. Ngwe la ma thao khan do le. Ao miang a do se me cha nai ma. Eri akha mao do ma. Dala o ti le se me bu wane ko ao miang a. Ngwe la ka po ma pia ni lai. เจ้าทุกข์กาเลยเวลาเดียวเพ่กูเพ่ตัวตัวปงชัวกวยชูเนี่ยเวลาเอาการไล่ไปด้วยอาชีพอันนี้กูอาเก๊ะแค่มาบ่อ๋อเอ็ดดิลูล่ะเข้าป่ะเปล่าเข้าป่ะดิลูส่วนนี้เปล่าเจ้าก็ใส่ชาบะมองยังเลยใส่เชียนบีส่วนนี้เนาะบ้าดูกูมองยังปากกาเอ็ดดิลูตัดเดนอร์ส่วนท้ากวยอาชีพอันนี้เปล่าเลยเขามองดูปากกาเต็งอาเมกินพิจารณ์เลยไหมเข้าเก็บป่ะใส่ชาบะเปล่าใส่ชาบะ บ้าดูเลยขี้กับหมอลาจ้ามาเป้ทำไมเหรอบ้าดูกูทำไมจู่ๆทำไมวันเปลี่ยนเหรอตอนเวียนมาตั้งมีพิจารณ์กูขอไปรอพ่อแม่สิงห์ดูด้วยทำไมเห็นด้วยเพียงเสียงไปบ้าดูเลยมองดูเนี่ยมองออกมาเลยทำไมวันมาซาซาเป้อภิอภิเษกสาดเอาใจเลยข้ามาไปคลิมยาลีลามาเป้อาซาเยจ้าบ้าเลยสาดเอาไปรู้อนาจูบด้วยเนี่ยทั้งเงินด้วยชาบีชาบีเนี่ยมองดูดูมาดูอ้าวมีเนี่ยอภัยจ้าหนีไปพี่บ้าดูเลย พ่อแม่สิงห์ดูลูจีดีกาเลยสกาลส่งจ้าหนีจ้าบ้าเลยเสียเวลาดูไอ้มาลูรีตัวช่องนี่เดนอ๋อเอ๋เมื่อกลางสกาเลยหนีบีมเอาละกว่าลูว่าเราช่องมาบ่เขาเดี๋ยวเสียเสียเปล่าตัวลูกเอ๋แค่ด่ากับพี่อ่ะเอ๋ท่าจะเวลากาเลยตัวพ่อรีเนี่ยยืดยันเสียมาขัดดอกบูบีอ่ะอ่ะอาเทียนมาเรียกว่า ถ้าจำบลุงอาจารย์รักษาได้กว่าว่าอาจารย์มีอารมณ์เสียอารมณ์จะอะไรก็อ่ะอภิโยกของมาสั่งจีกูมันตีเดียวมั่วละตีเดียวเลยเสียเอ๋เอรีมาสั่งจีก้าเวลาเราเนี่ยตัวกูมาเชื่อนี่ได้เองอาการเลยมาสั่งจีกูจูบีโดนลาลีบาลีทูทับปีตาอ่ะกว่ามาสั่งจีใจเด็ดทำไมหนุ่ยฮะเห็นปอดากาอาซาอาการเด้งกูตัวบาบีโดปีนี่ได้เองอากูส่วนยังเด้งก้างานละเข้าเด็กก้าชีพเนี่ยปี มาสั่งจีเอ๋ลูกเวลาลีกูเมื่อกลางมาส่งแกมาโน้ตเสียสักการ์เปียวเจนลูกกูยี่บาปยาลูกงาการเปียวทารายจ้าตัวก้าเล็บเชื่อเสียไม่กูท้องมาเอาเนี่ยปีโตเล่มาสั่งจีก้าเวลากูขนาดเล็บปีโตข้อละแกเมลูเปียวเหี้ยกว่าเราต้องมางาอาจารย์ไปเดี๋ยวเลยฮะเจ้าไปเนี่ยเสียรูปบาลาอาบยาเข้าบาบยาเสียรูปมีอาไปเชื่อไปตาปอกว่าตาปอท้องมังมาโดตุยเอซีเอซีมีอากู ตบหัวเรื่อยจับไปดูชิมอลูเนี่ยบาร์เราเลยว่าอากูดูแลเลยท้องมองอาช่วยเรื่องอับยูจีมาสั่งจีกูอาเทงกูมาช่วยนี่เป้ช่วยเรื่องลูรีกาเลยท้องมองมาสั่งจีกูตบหัวจานี่ไปลูเทนี่จับยังไงเอาเมียงาตุ้ดีเดียมยากูพี่อลีเดอข้ามารอเฉยอันนี้กูสั่งไปดูจี้เอาไม่เอ้กูถ้าเลือดตุ้ยอาจารย์เป็พี่เลยไหมโอเคปะ เวลาก็เลยเมื่อกลางจะกันนี่ล่ะรอตัวพ่อรีเนี่ยตัวอะไรเนี่ยตัวไปเลยถ้าจำไม่รู้ที่ก่อนจะไม่อยากพี่นี่ได้เห็นเองเฮ้ามาบอกกูเฮ้ามาบอกแต่ที่หูที่ปูที่มือสีเด็กกูถ้าไม่รู้เวลาไปกูไปตัวตัวน้าวกันนี่อัตตาไล่ไปดูตัวจะเบาเฮ้าเก็บมาบอกมาดูรู้เนี่ยเอาเมียนที่เวลาเดียวอับยังกูตัวเด็กข้ามาแค่ล้านล้านมาไล่ป่าล่าจ้าจะมีพี่ป่าเด็ก เมื่อกลางกิจสัมยานเลยเล่ากามยาจ้าชาบยานเลยที่รูปเพียงเป็นยันนี่เดือนเดียวอาจจะมามาสั่งจีเดียวเวลาดูเองกูเช่าลาบารอดเลยอาลงกาเลยมาสั่งจีกูเจ้าอาจารย์เป็นเชิงมาเปียขอเปียสั่งชาบารอดเลยเวลาอันนี้ชัวอันเอาไปกูขนาดเราไล่เก็บบาลาอีชัวอันเอาไปงามมัตตาสีมาเมื่อกาจีตัวไปดูต้องให้ไล่ตาเอร่างากาเลยลีชัวเรื่องกูเล่นนี่ไม่ได้เนี่ยกูที่มาตัวที่รูปไป มาสั่งจีเอพยองจังเป้เวลามาอินเดียพิจารณาเลยมาสั่งจีเจ้าไปถ่ายเนียมาถ่ายนี่เดียวพ่อแม่สิงห์มาเขาเนี่ยพิจารณากูเวลาเดียวมาเนี่ยเนี่ยข้ามารออืมเจ้าไล่เข้ามาไหมเอ๊ะถ้าพี่เนี่ยตัวใจยาวมาสั่งจีขอยากูเวลามาไล่บาลูตัวเกเรมาสั่งจีมารอชัวอันเอาไปกูได้ยุยยุยตัวเนียมาลูกพี่เดียวกูเช่าเดียข้ามา
一个沟通忙完了，老师在家表情露着，露着谢家单苗的米天妈说的来了，咱们老阿尼个，你阿比多考了大一，你都呢在家跟他表来办咯？嘿，没三几耶，到爸妈没地呗，阿姑老老爷的多，哎，爸哥表达来为啥耶？为啥表妹说说？为啥老妈笑了的通忙的？为啥也来过过？老我上片下下来的看嘛？我那么没苗路，来家爸爸了的。哎，胖毛，你，我那个爸老大嘞？不对不啦，阿公啊，我那个可比了嘛？哎，你老起来老路下不拉黑？下嘞，再过下嘞，我那个半步，阿爸妈说老麻烦，谁啊？你讲嘛个先来过？都也那么。在外头，汤毛个阿妹背来背的，那嘛，我拉个马车背着，穿大布，骑来那个边头来，马三进马来，他们家的文文片都马是哪里的？先奥内先问那个，叫卡两个那个手背着，皮布边马头来，而且在嘛毛多多欧手的，他阿瑞头的估计赶上他家背着，汤毛那个外套加把的，看爸妈他的，而且那叫汤毛嘛，一路表路多阿的路，他背那样嘛来，等阿多。别跟我讲白了的，从妈妈罗，后面罗路欧过来接人的，为哪过来？咱妈妈家不会走路，他才怕呗。是啊，罗昂路边边，小罗提供了一个可看他们。先奥阿拿个隔壁罗表弟看嘛，他个神秘的奥面嘛嘞。嘿，托马，你别不罗嘛，先上天罗，阿罗个没罗可看人，你阿大妹妹听哪个？是啊。这个表达那么长的呀，大家北京的讲小多个。新奥内新问题，来天马系的大几的邓文文片，新考七八道的，路买路沿家里边木，路租个这片片那个收款大家的看吧，毛多多都要打，江西八道的。国面，托马古乡的，周多个地路的古先生呗，谢大哥啊，谢这么不呢，国面的为了把么团救出。好比话，没道理了，可有啥家伙？毛多呢？毛翁的，先奥多你阿姑呢？大件先比着考驾照的，毛多呢？先问毛翁呢？先奥，都这边，俺这边，考来上来片，大件边路你家把的，他怕嘛嘞？路买路养家你阿姑，他怕家嘞？阿娘阿对阿大姑不也都嘞？拖都罗也边外姑，白马都嘞个写的马片，记录你家把着的。奥面家着汤毛古土得里呀，汤毛毛为哪个米包差皮着？奥面呢变烂皮着，冷巴着的。他爸妈嘞毛多多的嘞，大家开家人嘞，生奥呢生完路也打瑞，米包古加工路，多多也打面古嘞米包差皮着，刘钱大冷得加巴的。多多他爸东屋带开你家呀嘛，为哪个将来下大的嘛？多多呢为哪个胃口路多加巴着的？我这玻璃个多的边，矮的边，偏的窄的，起码呗。汤毛那么危险大的，阿嫂就个嘞，别起码这么不低头把握。阿毛那么白马似的，小大的跟他的眉头里叫，刘龙官面里恰恰的，而且起码眉的一家个，小大慢慢地的困难地的讲的，汤毛个手下个进来的个，小大的得的他来没家巴的，而且困难地嘛，都多家嘛似的亏的他几巴的。亏那几页面楼面嘛，啊，上边当里的路天涯里的，亏那几的，都也多几的股撇皮着，汤毛股多大的几进里开的，后面的龙大人，后面的要汤毛皮嘛乱一坨，亏那几嘛汤毛几股空文皮着，汤毛也那边股该碎巴着的，呜哇哇哦嘿的等里讲，先奥多嘛来龙大前股下单路多加着的，都罗的面家下地嘛着，对的片面嘛搞奥片里的，都罗也是呀。汤毛的样嘛，亏那几页该说见过，我起码想看啥尼亚前辈撇巴罗的，而的亏那几股，你都嘛嘞关闭着，没说一家吧？老手嘛着汤毛的样嘛，亏那几页那家片，对上路多家巴罗的，新奥罗嘛没几点个，我就加罗的，奥面罗卢松嘛嘞，小的也撇撇多的，撇撇长，你的嘛没得难加巴乌，给新奥。没多少了，大下辈，阿哥没多过，但只那个阿没过，为那个没刚见的，给啥的没搞过，
ကျော်လိုင်ကိုတတ်တဲ့အမှုနဲ့ပါမင်းတို့ကိုအပြစ်ပေးခိုင်းမယ်ဘာကွာငွေရကိစ္စကိုထားပါအောင်ကျော်လိုင်ကိစ္စကငါတို့နဲ့ဘာဆိုင်လို့လဲဟေးဆိုင်လားမဆိုင်လားကမင်းတို့မြုပ်ခဲ့တဲ့ဟော့ဒီသွေးဆုံးနေတဲ့အဝတ်တွေကအပြည့်ပေးလိုက်မယ်ကွာဟုတ်ပြီလားအောင်မြင်ပြလိုက်တဲ့သူတို့ရဲ့အဝတ်အစားတွေအဲ့ဒီအဝတ်အစားတွေမှာကျော်လိုင်ကိုတတ်ခဲ့စင်ကဝေးခဲ့တဲ့အဝတ်အစားတွေဖြစ်ပါတယ်အဲ့ဒီအခါမှာစိန်အောင်တို့ငြိမ်ချလို့သွားပါတော့တယ်နောက်တနေ့နနက်မှာတော့ထုံးမောင်ရဲ့တရင်တွေကရွာတဲကိုပြန့်နှံ့လို့သွားပါတော့တယ်အမလေးအေးအောင်မြင့်တို့ထုံးမောင်ကိုအမိဖမ်းလိုက်တာတတ်တည်နေတကွာဆိုတော့တို့ရွာကတကြီးဘာပြောကောင်းမလဲအေးသူလည်းမတတ်တာတော့ဘူးပေါ့အေးဟဲ့အဲ့ဒါနဲ့ထုံးမောင်ကိုကြိုက်တက်သွားတဲ့ခွေးနဲ့ကြီးဆိုတာအဲ့ဒီခွေးကြီးကလည်းချက်ချင်းကမှပျောက်သွားတယ်ဆိုပဲငါအထင်တော့လေကျော်လိုင်ကတရေပွားနဲ့ခွေးကြီးအသွင်ဖန်ဆင်းပြီးတော့ထုံးမောင်ကိုလက်စားချေလိုက်တာဖြစ်မှာပေါ့ဟုတ်မှာတော့မရိုင်းနဲ့အကောင်သေးတာတောင်မှနေသေးတယ်ရွာသူတို့မှာတော့ထုံးမောင်ကိုကြိုက်တက်သွားတဲ့ခွေးနဲ့ကြီးအကြောင်းကိုပြောဆိုလို့နေကြပါတယ်ဘွားရေအခုဆိုကျုပ်သမီးလည်းမင်္ဂလာဆောင်တော့မယ်ကျုပ်သားလေးအတွက်လည်းရည်စူးပြီးတော့ကုသိုလ်ပြုမယ်ဒါကြောင့်မလို့ဘွားတို့ရွာကိုမပြန်ကြသေးပါနဲ့အောင်လို့တားပြစီတော့တော်ငွေမြရဲ့အပြောကိုဘွားမဲ့စိန်မှာလက်ခံလို့ကောင်းကျင်ပါတယ်။အောင်မြင့်ကလည်းမောင်တိုးတို့ကိုညီအကိုရင်းပမာချစ်ခင်ရှာတယ်။မောင်တိုးနဲ့မောင်အောင်ကလည်းအောင်မြင့်တို့ရဲ့မင်္ဂလာဆောင်တဲ့မကပဲနဲ့ကျော်တိုင်းအတွက်အလူအတန်းလှုပ်တဲ့ကိစ္စမှာပါ။တန်းညီလက်ညီပါဝင်ပေးကြတဲ့အခါမှာတော့တန်ဖိုးရွာသားတွေမှာခင်မင်းလို့မဆုံးနိုင်ဖြစ်ကြပါတော့တယ်။အောင်စိန်တို့မှလည်းတကြီးကောင်းမှုဖြင့်ထောင်ချပါခဲ့တယ်လို့ထုံးမောင်ရဲ့မိဘတွေကလည်းသားအတွက်နဲ့ယူကြုံမရဖြစ်နေကြပါတော့တယ်။တို့ပါတော့လေသားဖြစ်သူမိုက်မဲမှုကြောင့်ဒေါငွေမြကိုလာလျှောက်ပြီးတော့တောင်းပန်ခဲ့ချသေးပါတယ်ဒီလိုဖြစ်ပေမိုက်တွင်းနှက်ကြသူများဆိုတဲ့ဇလံကလေးကတော့ဒီနေရာမှာတင်ပြီးဆုံးလို့သွားပါ යි ခင်ဗျာဇလံကလေးကိုဆုံးအောင်နားထောင်ပြီးအတွက်အားလုံးကိုကျေးဇူးတင်ပါတယ်စီစဉ်တင်ဆက်သူကတော့ကျွန်တော်ထက်အောင်ပဲဖြစ်ပါတယ်ခင်ဗျာ